ပဲခိုးတိုင်းဒေသကြီးကျိုးပင်ကောင်မြို့နယ်ဆက်မှုလေယာဉ်ဦးစီးဌာနကတောင်သူများစိုက်ပျိုးမြေပြုပြင်ရမှာလွယ်ကူအဆင်ပြေစေရန်ရည်ရွယ်ပြီးလက်ကိုင်းစီထွန်ဆက်နှင့်တွဲဖက်သုံးနောက်တွဲကိရိယာစွမ်းရည်ဖြင့်စိုက်ပျိုးမြေပြုပြင်ခြင်းသရုပ်ပြပွဲကိုရှမ်းကွင်းကျေးရွာကွင်းမှတ်960တောင်သူဖိုးထူးရဲ့လယ်မှာဇွန်လ23ရက်နေ့နေ့လယ်ပိုင်းကဆောင်ရွက်ခဲ့ပါတယ်လက်ကိုင်းစီထွန်ဆက်ဖြင့်တွဲဖက်သုံးနောက်တွဲကိရိယာစွမ်းရင်ပြပွဲပြသရခြင်းကိုမြို့နယ်ဆက်မှုလေယာဉ်ဦးစီးမှုဦးမျိုးစောအောင်ကအခုလိုပြောပါတယ်ကျွန်တော်ကတော့ဒီကျွန်တော်တို့ဘကုတ်တိုင်းအနောက်ချမ်းအမှတ်30နဲ့ဆက်မှုလေယာဉ်စခန်းကျုပ်ပကောင်မြို့ကမြို့နယ်ဦးစီးမှုဦးမျိုးစောအောင်မှာကျွန်တော်ဒီနေ့ပြတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့လက်ကိုင်းရှေကိုထွန်ဆက်ကိုနောက်တွဲနဲ့လူထိုင်စီးတဲ့ကိရိယာရဲ့ကျွန်တော်တို့တောင်းဆိုပြပွဲပါဒီဆက်ကဲအားသာချက်ကတော့ငကောကကျွန်တော်တို့ကတော့ဒီလက်ကိုင်းရှေကငကောလည်းသူ့စက်တုံးကပါပြီးသားပါအဲ့တော့ကျွန်တော်ရခင်တော့ကတော့တောင်သူတွေကဒီစက်တုံးကိုနောက်ကနေမှလမ်းလျှောက်လိုက်ပြီးတော့ဒီတမန်နှိုးချင်းကိုလောက်ရတယ်ပေါ့အခုနောက်ပိုင်းကျကျွန်တော်တို့ကရာသီဥတုချိန်ကပေါ်မူတည်ပြီးတော့တောင်သူတွေမြန်မြန်ဆန်ဆန်နဲ့လုပ်ငန်းဝင်ပြီးမြောက်ဖို့ရယ်လူလဲငကိုထက်တက်တောင်တက်တာနဲ့လုပ်ငန်းဝင်ဝင်လို့ရဖို့ရယ်အဓိကကိုယူရပြီးတော့ကျွန်တော်နောက်တွဲလေးကိုထွန်လိုက်တာပါအဲ့နောက်တွဲမှာပဲကျွန်တော်ငကိုရခင်ပါတဲ့သူ့ရဲ့စက်တုံးကိုတက်ပြီးတော့ဒီလိုမျိုးမောင်းရအဖြစ်တောင်သူကငကိုလမ်းလျှောက်ရပြီးတော့မောင်းရတဲ့ပြန်မှန်တက်တာမှုလဲကျွန်တော်ချော့ချမယ်စီကုံလဲတက်တာမယ်လုပ်ငန်းဝင်ရလဲငကိုကလမ်းလျှောက်ပြီးမောင်းရတဲ့အပေါ်မူတည်ပြီးတော့ဒီကျွန်တော်တို့ကထိုင်ပြီးစီးပြီးတော့မောင်းရတဲ့အတွက်တနစ်တာပြည်စင်းတော့ကလည်းငကိုတဲ့လဲကျွန်တော်တို့ပုံမှုပြီးတော့မြန်စားပါတယ်အဲ့တော့ရင့်ထက်လောက်အားလဲပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့တနစ်တာပြည်စင်းတော့လဲနှစ်ဆလောက်မြန်တယ်လို့စီကုံလဲတက်တာပြီးတော့တောင်သူတွေလဲကျွန်တော်တို့ကပြန်မှန်တက်တာမှုရှော့ချပြီးတော့လုပ်ငန်းဝင်ကိုအေးဆေးဝင်လို့ရတဲ့နေရာရှိပါတယ်လက်ရှိကတော့ကျွန်တော်တို့ကဒါတောင်သူတွေကိုကျွန်တော်တို့ကဒီနောက်တွဲကိရိယာနဲ့စက်တုံးတွဲပြီးတော့လုပ်ငန်းကမှာတက်တောင်တတာနဲ့တတတတာနဲ့ပြည်စင်းလုံးမြန်နေဆိုတဲ့အဥ္စာကိုကျွန်တော်တို့ဌာနကတော့ရည်ရွယ်ချက်နဲ့ပြပေးတာပါကျွန်တော်တို့ဌာနကထုတ်တဲ့ဒီနောက်တွဲကိရိယာကိုဝယ်ယူလို့ရတယ်လို့ပဲကိုမျိုးပေါ်မှာရှိတဲ့ဝက်ရှော့တွေမှာလည်းကျွန်တော်တို့ကအလုပ်ဝင်တွေမှာလည်းကျွန်တော်တို့ဟာနမူနာယူပြီးတော့သူတို့ကနေမှကိုယ့်အကူပြန်ပြီးတော့လုပ်မယ်ဆိုရင်လည်းကျွန်တော်တို့ကရပါတယ်အဓိကကတော့တောင်သူတွေဓာတ်တွေကိုကျွန်တော်တို့ကကြည့်ကြည့်ပြန်သုံးသိနေတာပါဌာနကတော့ကျွန်တော်ဒါတော့တောင်သူအတွက်ကျွန်တော်တို့ကအကျိုးဆောင်ပြီးတော့ဓာတ်လေးတွေရှိရဲဆိုတာကိုကျွန်တော်တို့ကဌာနနေပြပေးတယ်ကြိုက်တဲ့အဥ္စာကိုလည်းဝယ်လို့ရပါတယ်ကျွန်တော်ဌာနထုတ်တာဝယ်လဲယူရသလိုကိုမြို့မှာရှိတဲ့ဝက်ရှော့မှာပစ္စည်းတွေလည်းအဲ့တော့လည်းကိုဒေတာမှာရှိတဲ့ဝက်ရှော့လေးတွေလည်းအခုလိုချိန်ကမှာအလုပ်ကံလေးတွေလည်းဟလာပုံမှန်ဖွံ့ဖြိုးလာတဲ့သဘောလဲကျွန်တော်တို့တက်ရောက်ပါတယ်ဗျာနော်ဒါလေးကတော့ကြိုးရှိပါတယ်ကျွန်တော်တို့ဟုတ်လက်ရှိကကျွန်တော်တို့ကထုတ်လုပ်မှုအနေနဲ့တော့တောင်သူရောင်းပေးတာပါငားရမ်းမှုစနစ်ကတော့ဒါကတော့ကျွန်တော်တို့လည်းဟိုထားပါတော့ကျွန်တော်တို့တောင်သူမှာလည်းသူဆက်ရှိပြီးတော့ငားရမ်းမယ်ဆိုလဲကျွန်တော်တို့ကအဆင်ပြေအောင်မှုကျွန်တော်တို့ကအကူအညီဆောင်ရွက်ပေးမယ်အပိုင်းနေရှိပါတယ်လုပ်ပေးလို့ရပါတယ်ဒါကတော့ကျွန်တော်ဌာနကတော့အခုကျွန်တော်ရောင်းခိုင်းနေပေါ့ဗျာဒါကတော့ရောင်းနေဆိုကျွန်တော်တို့ကဌာနထုတ်လို့ရအနေနဲ့လည်းမဟုတ်ပေမဲ့တောင်သူအကျိုးပြုနေတဲ့ကျွန်တော်တို့ရန်ကုန်မှာရှိတဲ့ကျွန်တော်တို့ဒီစိုက်ုံလေးတွေကနေမှသူတင်နေစိုက်ုံလေးတွေမှာကျွန်တော်တို့ကဒါတွေကိုကျွန်တော်ထုတ်လုပ်ပေးထားတာပါဒါကတော့ကျွန်တော်တို့ကဌာနကနေမှတော့ကျွန်တော်နိုင်ငံတော်ဘတ်ဂျက်ဖြစ်တဲ့အတွက်ကျွန်တော်တို့ကပြန်လည်ရောင်းချတာပါဒါပေမဲ့ကျွန်တော်စီကိုရှိတဲ့ဥစ္စာကိုလည်းတောင်သူကငှားကျင်နေဆိုလည်းကျွန်တော်တို့ကဒါပြပွဲအနေနဲ့ဟိုတက်တာတစ်ခုနဲ့ကျွန်တော်တို့ငှားရမ်းပြီးတော့ဒါကတော့ကျွန်တော်တို့အထက်ကကျွန်တော်တို့ဟိုလူကြီးတွေနဲ့လည်းကျွန်တော်တို့ကဟွာတင်ပြပြီးတော့ဒါသူတို့လက်ညှိုးချင်တဲ့အညီကျွန်တော်တို့တချို့ကိစ္စတွေလည်းငှားရတာလည်းကျွန်တော်တို့ဆောင်ရွက်ပေးလို့လည်းကျွန်တော်တို့အဆင်ပြေအောင်လုပ်ပေးပါအဲ့ဒီပြပွဲကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစင်မင်းထင်းနဲ့ဌာနဆိုင်ရာအကြီးအကဲများစိတ်ပါဝင်စားသူတောင်သူများတက်ရောက်လေ့လာကြည့်ရှုခဲ့ကြပါတယ်ကျွန်တော်ကတော့ဇေယျထွန်းပါ